Xin lý lông democracy dễ đâu bọn chị gọi đi. Mà nàng nghe nàng gọi cháu nàng gọi nàng mẹ bia bỏ trọt lạng nàng bà đi. Ở đi cháu nàng gọi nàng đi đây gọi. Các bạn nàng mẹ lê mà thịnh xa đâu. Đủ tí mẹ đông cháu nàng gọi nàng đi đây gọi đâu. Cô mẹ cô nàng bà. Cháu nàng thì xin lỗi phí mà ủa là mà tụi thay cái giá này, tao nghe chứ alo, cho nó đặt vé khó chịu luôn luôn, chỉ đủ đâu vào đó. Yêu rất vì tôi mà thèm nhớ đuôi, xìa xì la xì xì, sống sống nghe. Mà này mà xin là xì cái này, mà này cái lúc sáng nhà cháu nào đó mà cảm giác phơi cho cô, chỉ lấy luôn gì đó một người bên này đặt tuổi cái gì mà, tụi họ ba cái đó ông sáng đủ phi là cái vậy đấy, tụi họ thằng quê xí xí cô cô này mà làm mà. ပါဦးရဲ့ညှိစုံးမှုမှာမရှိဘူးဆိုတော့သဘောပေါက်အောင်ကျွန်တော်ဆက်ပြီးကြိုးစားပါသဘောပေါက်သိတိုင်အောင်တကယ်တော့လုပ်နိုင်မှုနဲ့ဆက်ပြီးကြိုးစားအဲ့ဒါဟာဘူးလက်အခွင့်အရေးဆိုတော့ပြောချင်တယ် လှုပ်ရှားမှုတွေကြောင့်ပဲចောင်းသားកောင်းဆောင်កូមីកូនណៃបាវិញអាចារ្យ88ញូសចောင်းသားកောင်းဆောင်នេះហាឆ្នាំ68នេះសិទ្ធិមាឡាមកឌុតិយអចិញផាន់ស៊ីទិនទិនខំកាយបាទណាថោ89នេះសិនវ៉ៃឡាមកပြန်លွတ်မြောက်လာခဲ့ပြီးពីទូរីយ៉េយិនភွင့်လာတွေကိုកောက်យុសុចောင်းណែ Open Heart Campaign លុខော်တယ်យិនភွင့်လာលុះရှားမှုကိုកូមីកូនណៃបាវិញ88ញូសចောင်းသားកောင်းဆောင်នេះពូបោះបောင်းវិញលុះရှားခဲ့ကြပါတယ် ငါမွန်နေကြမယ်သူလူတွေမှုဘာတွေနေကြတယ်ပညာရေးတန်းမှာကျွတ်ကျုံကြပြီးတော့သမင်းတစ်လုံးတက်ကိုနေစဉ်ပူပန်ပြီးတော့နေရတဲ့ဘဝမှာအာရရအောင်မြင်နေပါတယ်လို့ပြောရင်ဒါလက်ဖြစ်မကတ်တော့ဒါအပြင်ကြာခံခဲ့ရတဲ့ဒေါအောင်ဆန်းစုကြည်ပါဝင်သူရဲ့ရဲဘော်ရဲဘက်တွေနဲ့နိုင်ငံရေးအကျဉ်းသားတွေအားလုံးကိုကျင်းထောင်တွေကနေပြန်လဲလွတ်မြောက်စေဖို့ဘာသာပေါင်းစုဆူတောင်းပွဲတွေလက်မှတ်ထိ
ဘောပေါပါဤလူလူတို့အရေးချုံထားတဲ့လူလိန်လူညာတွေနားလည်ပါကပနိုင်ငံကကပပြည်သူတွေအားလုံးအသိမှပြုဖို့ကျွန်တော်တို့တတ်သိရှိရဆိုတာကိုကြားမယ်မဟုတ်လားကြားမယ်ကြားမယ်အဒီနောက်2019ခုနှစ်ဩဂုတ်လမှာလောင်စာဆီဇင်းတို့ကြဆင်းရေးစီတမ်းလမ်းလျှောက်မှုမှာဦးဆောင်ပါဝင်ခဲ့တဲ့ကိုမင်းကိုနိုင်ပါဝင်ကိုကိုကြီးကိုမင်းစရာကိုထေးကျွဲကိုပြုံးချိုတို့ဟာ
ဩဂုတ်လ21ရက်နေ့မှာတတိယအကြိမ်ပြည်နယ်ဖမ်းဆီးခံခဲ့ရပါတယ်ကိုမေကိုနိုင်ဟာ1989ခုနှစ်ကနေ2012ခုနှစ်အထိကျင်းထောင်ပြပမှာစုစုပေါင်း2နှစ်ကျော်လောက်သာနေထိုင်ခွင့်ရခဲ့ပြီသူရဲ့လူငယ်ဘဝအချိန်များစုဟာအကျဉ်းထောင်ထဲမှာသာဖြတ်သန်းကုန်ဆုံးခဲ့ရပါတယ်။သူဟာကျောင်းသားကောင်းတော်ဖြစ်မလာခင်1985ခုနှစ်ဝင်းကျင်မှာစိတ်ပစက်နတ်မျက်စိဆိုတဲ့နမိတ်ကျော်တကြံတန်ကြားဖွဲ့နဲ့နိုင်ငံရေးအခြေအနေတွေကိုတက်ရောက်ပြက်လုံးနေထုတ်ခဲ့ပါသေးတယ်။မင်းကိုနိုင်ကိုအဖအူတက်ညွန့်မိဒေါ်လာကြီးမိဘနှစ်ပါးကနေ1962ခုနှစ်အော်တိုဘာလ17ရက်နေ့မှာမွေးဖွားခဲ့ပါတယ်ဒီကနေ့ဟာကိုမင်းကိုနိုင်ရဲ့49နှစ်မြောက်မွေးနေ့ဖြစ်ပါတယ်ဒီနှစ်မွေးနေ့ကိုကိုမင်းကိုနိုင်ရဲ့မွေးနေ့ကိုကိုမင်းကိုနိုင်ဟာလွတ်လပ်ပျော်ရွှင်စွာနဲ့မိသားစုနဲ့အတူတငယ်ချင်းများနဲ့အတူမချင်းပနိုင်ခဲ့ရင်တောင်မှပဲဒီကနေ့ဒီ2017မွေးနေ့ဟာအချင်းထောင်ထဲမှာတိတ်ဆိတ်စွာနဲ့ကြော်ဖြတ်သွားရတဲ့နောက်ဆုံးမွေးနေ့ဖြစ်ပါစေ။ကြံတဲ့အနာဂတ်ဒီမှာနောက်နှစ်ပေါင်းများစွာမှာမင်းကိုနိုင်ရဲ့မွေးနေ့ကိုကျွန်တော်တို့အားလုံးလှုပ်ခေါက်ခိုင်မဲ့များငွေချင်းများအားလုံးနဲ့အတူမိသားစုနဲ့အတူပျော်ရွှင်စွာဖြတ်သန်းနိုင်ပါစေ။ဒီလိုပုဂ္ဂိုလ်မျိုးတွေဟာမြန်မာနိုင်ငံရဲ့ဒီမိုကရေစီနဲ့လူ့ခွင့်ရေးအတွက်ကိုရှေ့ရှုပြီးတော့ဆောင်ရွက်နိုင်မဲ့ပုဂ္ဂိုလ်တွေထဲမှာဒီလိုပုံကိုရရလဲအထူးလိုအပ်တယ်เนาะဒါကြောင့်သူတို့ကိုကျွန်တော်တို့ကသူမွေးနေ့မတိုင်မီပဲဖြစ်ဖြစ်မွေးနေ့ကာလအတွင်းမှာပဲဖြစ်ဖြစ်ကိုမင်းကိုနိုင်နေတကွာဒီ68မျိုးဆက်ចောင်းသားတွေနဲ့နိုင်ငံရေးလှုပ်ရှားတက်ကြွသူတွေကိုလှုပ်ပေးစီဖို့ပဲကျွန်တော်ဆုမွန်တောင်းဝေးလံလာတဲ့စမ်းပြေအရှိပိုင်းကကျိုင်းထုံအချင်းထောင်မှာ1965နဲ့ကြာခံနေရတဲ့သူဟာမိသားစုအနေနဲ့အတူမွေးနေ့ဝဲကိုကျင်းပခွင့်မရခဲ့ပါဘူး။ကိုမင်းကိုနိုင်ရဲ့မွေးနေ့တွေတော်တော်များများပါပဲ။အကျဉ်းထောင်ထဲမှာပဲကျင်းပခဲ့ရတဲ့နှစ်တည်းအများပါတယ်။ဒါကြောင့်မို့ကိုမင်းကိုနိုင်ရဲ့မွေးနေ့ဝဲတွေကိုမိသားစုတွေကျွန်တော်တို့တငယ်ချင်းတွေဒီမိုကရေစီရေးလှုပ်ရှားမှုတွေလွတ်ပေါ်ကံပတ်တွေအားလုံးနဲ့ပျော်ပျော်ရွှင်ရွှင်မြန်မာကျင်းပနိုင်တဲ့နှစ်တည်းအများဆုံးရောက်ရှိပါစေလို့ကျွန်တော်ဆုတောင်းချက်ပါတယ်။မလို့ချစ်တဲ့88မင်းဆက်ကျောင်းသားကောင်းဆောင်မော်လေးကိုမင်းကိုနိုင်အခုဒီနေ့ရဆပြီးတော့အများဆုံးအချင်းချက်အချုပ်နှောင်ကလည်းလွတ်မြောက်ပါစေ။အမှန်တိုင်းလုံးဆိုင်ကျောင်းသားမတ်တမကရဲ့ကျောင်းသားကောင်းဆောင်တယောက်ကျောင်းသားတို့ရဲ့စံပြနေမှုနာကောင်းဆောင်တယောက်ကဒီနေ့လိုလူသားပြန်လဲတင့်မြတ်ကြီးကာလမှာ20ကျော်အချင်းစခန်းမှာနေနေတာတဲ့ဆိုင်သူချစ်တဲ့ចောင်းသားကြီးနဲ့သူချစ်တဲ့ပြည်သူကြီးနဲ့အပြင်မှာမူးနေပေါ်တော့ပြပြရှင်းရှင်းလုတ်တင်နိုင်တယ်လုတ်စီခြင်းပါကျွန်တော်မနေ့က48နှစ်မြောက်မွေးလေးကိုလည်းသူမပါပဲမိသားစုတွေနဲ့ရင်းနှီးတဲ့မိတ်ဆွေတွေစုပေါင်းပြီးကျင်းပခဲ့ရပါတယ ချစ်ခင်ကြတဲ့ចောင်းသားပြည်သူတွေနဲ့နိုင်ငံရေးအင်အားစုတွေကတော့သူရဲ့မွေးနေ့ပွဲတွေကိုပြည်တွင်းမှာရောပြည်ပမှာပါနှစ်စဉ်ကျင်းပပြုလုပ်ပေးနေကြပါတယ်။အခုလိုထောင်ထဲအချင်းထဲမှာလည်းနှစ်ပေါင်းများစွာနေခဲ့ရတယ်။အဲ့ဒါသူလုံချင်တဲ့သူဖြစ်ချင်တဲ့ဆန္ဒတွေစွန့်လုံပြီးတော့ဒီလိုကျန်းတဲ့ဘဝကိုဖျက်ဆီးနေရတာဖြစ်တယ်။ပြီးတော့ကျွန်တော်တို့ကကိုမင်းကိုနိုင်ရဲ့မွေးနေ့တွေကိုကျင်းပတယ်ဆိုတာအဲ့ဒီသူစွန့်လို့အနစ်နာခံပြီးတော့ဟုတ်လားကျွန်တော်တို့တိုင်းပြည်လူမျိုးအတွက်အလုံးချွေးပြုတ်တဲ့လူတံမိုးဂုံပြုတ်တဲ့အနေနဲ့ကိုမင်းကိုနိုင်ရဲ့မွေးနေ့တွေကိုကျွန်တော်တို့ကအမှတ်တရကျင်းပဖြစ်ပါတယ်။မတရားမှုတွေကိုကြမ်းကြမ်းခံပြီးတော့သူရင်ဆိုင်ခဲ့တယ်။သူ့ရဲ့လွတ်မြောက်ရေးအတွက်ဘာတစ်ခုနဲ့မှသူဟိုအလဲအလဲလုပ်ခဲ့တာမျိုးတွေမရှိဘူး။ဒါဟုတ်ကမင်းကိုနိုင်ရဲ့ကုံမိုးဖြစ်တယ်။အဲ့လိုပဲဒီကိုမင်းကိုနိုင်ကဒီမြမပြည်အတွက်အမျိုးသက်ပြန်လဲတည်မြဲရေးအတွက်ဆိုလဲသူကဘဝနဲ့ရင်းပြီးတော့အလုံးလုံးမဲ့သူဖြစ်ပါတယ်။ဒီလိုလူမျိုးကိုချင်းတောင်ထဲမှာထားမဲ့အစား
ကျုံဆွေးနွေးပြီးတော့လက်တွဲပြီးတော့ပူးပေါင်းလုပ်ဆောင်တာပုံပြီးတော့ကောင်းတာဖြစ်ပါတယ်။ကိုမင်းကိုနိုင်ဟာပကြီးတချင်းကပြားစတဲ့စာပေနုပညာကိုချိန်မဲ့လို့ပေမဲ့လက်ရှိမြန်မာပြည်အခြေအနေဆိုးတွေကြောင့်သူရဲ့နုပညာဖန်တီးမှုကိုအချိန်ယူလောက်ဆောင်နိုင်ခြင်းမရှိခဲ့ပါဘူး။ဒါပေမဲ့သူရဲ့ဝါသနာကြောင့်ပဲသူအကျဉ်းချနေတဲ့ကာလမှာနောက်ကြည့်မှန်ဆိုတဲ့လုံခြုံရေးတရားတော်ကိုရေးသ
PPP ကထုတ်ဝေဖြန့်ချိခဲ့ပါတယ်တို့၄၈နှစ်လောက်ကိုမင်းကမှငွေတွေမှာကျွန်တော်တို့နိုင်ငံရေးကျင်းပလာမှုဆောင်ရွက်ကိုအတင်းအနေပြီးတော့အခုကယူတစ်ဆက်လုပ်လာတဲ့အခါတခုရှိပါတယ်အဲ့ဒါတော့ကျွန်တော်တို့ကိုမင်းကမင်းကနဲ့ကိုယ်ရည်သားသားတဲ့သူရဲ့စိတ်သက်ရှင်ပြတ်တမ်းဘာလို့စိတ်သက်ရှင်ကိုလည်းမလာရေးကစပြီးတော့သူပါဝင်တဲ့တွေ့ကြုံတဲ့သူရဲ့ခံစားမှုကိုရွေးဖွဲ့ထားတဲ့ဝတ္ထုစာအုပ်လေးတို့ကိုကျွန်တော်တို့သူရဲ့ကိုကျိုးစွန်နေနာခံလှုပ်ရှားခဲ့မှုတွေကြောင့်ပဲ1999ခုနှစ်မှာကနေဒါနိုင်ငံ Right and Democracy ကပေးအပ်ခြင်းတဲ့ Johan Pri Freedom Award လို့ခေါ်တဲ့လွတ်မြောက်ရေးဆု2000ခုနှစ်မှာချက်နိုင်ငံအခြေစိုက် People in Need ကပေးအပ်ခြင်းတဲ့ Homo Homini Award လို့ခေါ်တဲ့လူ့ခွင့်ရေးနဲ့သက်ဆိုင်တဲ့ဆု2001ခုနှစ်မှာ Norway နိုင်ငံကပေးအပ်ခြင်းတဲ့ Student Peace Prize လို့ခေါ်တဲ့ကျောင်းသားညီညွတ်ရေးဆု2005ခုနှစ်မှာ American နိုင်ငံ New York မြို့ကပေးအပ်တဲ့ Civil Courage Prize ဆု2009ခုနှစ်မှာတောင်ကိုရီးယားနိုင်ငံ MIDI Memorial Foundation ကပေးအပ်ခြင်းနဲ့ကိုရီးယားနိုင်ငံလူ့ခွင့်ရေးဆိုင်ရာမြန်မာသံဆုတကူဖြစ်တဲ့ကွမ်ဂျူလူ့ခွင့်ရေးဆုတွေပါဝင်အခြားနိုင်ငံကဆုတွေကိုလည်းရရှိခဲ့ပါသေးတယ်ကုလဆန်ရနေကဥသိမ့်စိန်ဆိုရရဲ့လွန်ရင်ချက်နာခွင်ထဲမှာနိုင်ငံရေးအကျဉ်းသားချုပ်လွတ်မြောက်လာခဲ့ပြီပဲကိုမင်းကိုနိုင်ပါဝင်88မျိုးသက်ចောင်းသားកောင်းဆောင်တွေတော့ပါဝင်ခြင်းမရှိသေးပါဘူးကိုမင်းကိုနိုင်အနေနဲ့အခုအချိန်မှာအကျဉ်းတော်တွေထဲမှာကြာရောက်နေကြရတဲ့ចောင်းသားအလုံးကိုဟောပေးပေါ့ဗျာအမြန်ဆုံးလွတ်မြောက်လာစေဖို့ရဲ့ယုံကြည်ချက်ကြောင့်အကျဉ်းချခံရတဲ့နိုင်ငံရေးအကျဉ်းသားတယောက်ထောင်ထဲမှာကြံနေသေးတယ်ဆိုရင်တော့မှအဲ့ဒီတယောက်အမြန်ဆုံးလွတ်လာဖို့ရဲ့ကျွန်တော်တို့ဝန်ကုန်ကြိုးစားနေကြတယ်လို့ပြောရင်းနဲ့ပဲကိုမင်းကိုနိုင်ကိုနှုတ်ခွန်းဆက်သားလိုက်ကိုမင်းကိုနိုင်ဟာအကျဉ်းထောင်အတွင်းမှာယနေ့အချိန်အထိမြန်မာဒီမိုကရေစီရေးလူ့ခွင့်ရေးလှုပ်ရှားမှုတွေအတွက်လူထုဘက်ကဆက်လက်ရည်တည်နေသူတွေဖြစ်တာကြောင့်မြန်မာတွေမှာကဘာကဘာအသိမှတ်ပြုလေးစားရတဲ့ကျောင်းသားကောင်းဆောင်တူဦးဖြစ်ဆက်ရှိနေမှာဖြစ်ပါတယ်တို့တို့ခေရောက်တဲ့အခါမှာတိုင်းတော်ကကျွန်တော်ကဘဝကလွတ်မြောက်ပြီမဲ့ကိုမျိုးသားချင်းစစ်တပ်ကကျုံပြုတ်ခဲ့တယ်စစ်ကျုံဘဝကိုရောက်ခဲ့ရပါဘူးအဲ့ဒါကြောင့်ရှင်လေးလုံးရဲ့နှစ်သာရဒေသူကျုံဘဝမှာမခံဘူးဆိုတဲ့နှစ်သာရအဲ့ဒီအတွက်ကတ်တို့လိုပဲရေရွတ်ရမယ်ဆိုရင်တော့တိုင်းတစ်ပါးကျုံစစ်တပ်ကျုံဘယ်ကျုံမှမခံတောင်းလာဟိတ်ကျောင်းနိုင်ရတဝိုက်တောင်းလန်ပြန်ဆိုင်เจ้าแหนยันตะไว้มาดาวอลันเปลี่ยนไส้แม้มิ้นเปาะเกเรสกาดาหาอมันตะยาเบ้มิ้นลันจีบาลาสะตึมบาจ่อแลเยมา88ยะดาวอลันเปียเลมาตะลูลูด้วยแจแกมี88ยะเยบ่เปีย88ยะမျိုးซะเปีย88ดอลลาร์